ငွေလေးကြောင်းလိုက်ကိုသက်ကြောင်းတာငါပြင်းနေဆိုကြိုက်ကြီးပြောတယ်ငွေလေးကြောင်းလိုက်ဘက်ကရှိတယ်မဖြစ်ဘူးဗျငသေးတို့ဘက်ကခုံလို့ကြောင်းတယ်လို့ကဲမင်းတို့တော်တင်ပွဲကတည်လိုက်တော့တော်တင်ပွဲတည်တာဖြစ်တော့တခြားပွဲတွေဖြစ်တော့ပေဝဲ39မှာဗျာကျွန်တော်တို့မနေ့ဖန်ကိုအာမနေ့ဖန်ကိုကွေးမကွေးမကျွန်တော်ခြေသန်းဟိုပါလုပ်ပြီးတော့နေ့လေကျွန်တော်တို့17နှစ်လောက်ကိုကွေးမကွေးမရှိမှာဗျာတို့နဲ့တည်ပွဲလေးပြီးရင်နှစ်နာရီ3နာရီလောက်ဆိုရင်ကျွန်တော်တို့39တို့တိုက်ပူပြရမှာဟုတ်ကဲ့ပါလားကျေးဇူးပါဟုတ်တယ်ကျွန်တော်အိမ်မှာဗျာကျွန်တော်ကိုပိုင်တိုက်ခမ်းမှာပေါ့နော်အခုကမျိုးလေးကိုလည်းပြောထားတယ်ကျွန်တော်ဝယ်ထားတယ်အခုက350ပေးရတယ်ကျွန်တော်တော်တော်ခြေသွားပြီ10သိန်းသွင်းပြီးသွားပြီနောက်340ပဲကျန်တယ်ဟုတ်ပြီကိုဆိုင်ကိုဆိုင်ရေချင်းမလာဘူးလေကိုဆိုင်ကိုမင်းတရီရရအင်းဝင်လာနေပြီကိုမင်းဝင်ပွဲလာနေပြီဟုတ်တယ်အမိုင်းပွဲလာတော့ကြည့်ရလို့မရှိတော့ဘူးအာဒီပြမောင်ခဏနေလာဟုတ်ပြီကိုလက်ထိုင်လာတော့မစီရစီဝမ်းနေသောသားပါစီရစီဝမ်းနေဘလုံးမွေးကြောင်တိတ်မွေးတာမစီရသောလားတော့ဘယ်နေပဲဒီလားမစီရစီဝမ်းတော့တော့ဘယ်လဲဘလုံးပြလို့လဲဟဲ့အာရေရွှေရရေအော်လုံးလေးဒါပြင်းလို့တယ်ဘောလေနေ့ရက်နေ့မင်းတို့ခတ်ပြီးရင်9ရက်လောက်ဆိုရောဟမ်ဒီလေးကဘောဒီတင်ပြအောင်ဟမ်ကိုမင်းဖုံးဆက်အောင်ဟုတ်ကဲ့ကိုဆိုင်ကိုဆိုင်လည်းမလာအောင်နော်မိမကြောက်ရတယ်ကိုမင်းအဲ့လိုကြီးကြောက်ဟုတ်လားကိုဆိုင်ကဘာလို့မိမကြောက်ကိုဆိုင်တော့မိမကြောက်တယ်ကိုဆိုင်မကြီးရသူမင်းတို့တော်လေးကိုပိုင်းမြင်လေးတွေပါကစားလို့ရှင်နေတယ်ซีรีส์บอลรอเดียวก็ฉิงก็ผู้ซีรีส์บอลนี่ก็รอเดียวฉิงก็จ้องไล่ก่ออืมไปมีเนาะกระทาจิมาเลยจ้ะบะเน่เปียนโหกล้วยมากล้วยมาเราเตยไว้ได้ชื่อแหละขณะนี้เราเปียเต็มไปมั้ยเตยไว้ชื่อแล้วพี่เห็นตรุสับป่วยเล็กๆดีโหลเว้ยโหอ่ะลาติเลยอ่ะพี่เห็น30กูตั๋วมาป่ะตรุ30กูโควิดมาป่าวละกล้วยถุยดีอย่างมันเล่นได้ยังไงกูชั้นฉิงนี่ไม่กล้าไม่อีซินเนี่ยฮะตั๋วนี้တော့ကွဲကြောင်စိတ်ဝင်စားမှုတော်တော်ရောသွားတယ်နည်းမင်းစိတ်ဝင်စားပါလောက်ဝဲလို့လေလုံးတဲ့လူကလုံးနေမှာမစိတ်ဝင်စားနေကြပါလောက်ဝဲလို့လေအားပေးနေတဲ့လူတွေရှိနေကြတယ်အဲ့ဒါခေါင်းနဲ့မထည့်ပါနဲ့ဟုတ်ကဲ့ကိုဆိုင်လိုက်စားပြီးကျွန်တော်ဖုန်းဆက်ပါမယ်ကိုဆိုင်ကွာကိုဆိုင်340ဆက်ပြီးမလို့တဲ့ဒီအေးဟိုဟာကိုမင်းသားတော့တုံတုံတုံပါဆက်လေးလာဆရာအဥဒေလာအိုင်လိုက်လိုက်နေတာကိုမင်းမပေါ့ဟာငါမြင်းဆောင်သားလေးကြီးပဲဒီကောင်တယောက်ပဲငါမင်းလည်းငါမြင်းဆောင်တိုင်းဟာငါမြင်းဆောင်သားလေးအဲ့ဒီလေဒီလေငါမြင်းဆောင်တယ်ကိုမင်းလည်းငါမြင်းဆောင်ပဲလေတော့ဘယ်ပါဟင်တော့ဘယ်ပါကိုမင်းတော့ပါအိုင်ဘောလီရဲ့ကိုမောင်ရဲ့ငါရဲ့เจ้าไหนก็ซ้อมไม่จ๋าอยู่อ่ะยังมันตุ๊ซ่อเนี่ยจนปုံติ่มไปบ่มั้ยมันก็บ่ได้เพียงแต่ดันลงเลยเสียกราวิมันน่ะอ่ะว่ากล้วยมากล้วยมาเจอ17นาทีแล้วชื่อนี่เลยครับกระดาษเนี่ยพี่ๆเมนูโหเนี่ยกระดาษเนี่ยพี่ๆบ่เนาะอัพเดทเนาะกูใช่ถูกต้องเดี๋ยวเด็กกูแลชื่อขอบ่าวเนี่ยงาก็ตัวซ้อมแล้วบ่ได้คุณเจ้าเนี่ยครับชื่อขอละเนี่ยအစ်ကိုလည်းနားမလည်ပြ။ကိုမင်းကဆရာကြီးပဲ။ပုံကြောင်နဲ့ဆရာကြီး။မတော်တော့ပြ။ KTV တွေမှာဆက်နေကြောင်းလိုက်တဲ့မျိုးကြီးရဲ့ပြေးရတော့ကျွန်တော်တို့လိုက်ဖို့ခိုင်းတယ်။တလက်တွေကြောင်းလိုက်ကဒါသွားခြင်းလား။သူ့ကောင်မလေးနဲ့ခွဲနေရတော့သူလွတ်လွတ်လပ်လပ်ရှိရဲ့တဲ့။အဲ့ဒါလိုက်ပြီးကျွန်တော်ဖုံးဆက်တော့တော်လောက်ပြီနော်။ပွဲကြီးအဖြစ်မယ်။30ခုမှလည်းဖြစ်မှာနော်။အကျွန်တော်ဒီနေ့လို့ရင်မင်းတို့30ခုခွဲမှမတည်နဲ့။ဟုတ်ကဲ့အဲ့ပွဲကပ်ပြီးအဲ့လိုမရှိဘူး39ပွဲမှတည်30ဒိတ်3အောင်ပွဲမှတည်ဒိတ်3မှာပါမင်းတို့အချင်းကပ်ဖို့လားဟုတ်ပြီဘယ်ကွင်းပြည့်ပြည့်ဆော်မှာပါခုဒီသူတို့ရောက်တော့ဥမာပေါ့တခြားတန်လင်ကွင်းတွေတခြားတရတော်ကွင်းတွေတည်လို့လည်းရပါတယ်အဲ့ကောင်ရောက်တော့မမတ်နေတယ်ဂိုင်းကြီးကိုဟုတ်တယ်မရကြောက်လိုက်လဲလိုက်မလိုက်မလိုက်ရဲဘူးမရကြောက်ဘူးမရကမရကမရကဘယ်ကွင်းကွင်းမကွင်းမှာခိုင်းရမယ်ဆိုတော့ကျွန်တော်သူတို့မထိန်ချုပ်ထားပါဘူးနော်ໃຊ້ໄດ້ກວມມັນແຕ່ໃຊ້ໄດ້ກວມມັນຄັດອະສິມີໄດ້ກວມມັນຄັດອະດີກາຊິເຊັ່ນລາບໍ່ແຕ່ລະຫໍລະຍ່າຫຍັງຊາເບກວມມັນພິພິທ້າຍແນ່ແຕ່ປີຂາອົງນີ້ແຫຼະຍ່າອບົງແນ່ມິໂລຕູຕູດີບາຍສໍແຍລະແມ່ນບໍ່ມີຕິດອງດີອບົງນີ້ຫາອະເກຍດີແບບຊາຍບໍ່ຊາບໍ່ດອມບໍ່ຊິຊາຍບໍ່ອບົງນີ້ນາດຽວແນ່ໂຕສໍດີຍ່າຢູ່ວ່າແມ່ຫາ
မဟုတ်လေစားမဲ့မရှိလေဘောကောင်းလေးဆယ်လိုက်ဒီဟိုကောင်းလေးဘောကောင်းလေးဘယ်ကလာလေးလေးဘယ်ကလေးနည်းနည်းနဲ့ဖြစ်ပြီးဟိုစောနဲ့ကိုတဲ့တတိယအဲကြောင်ပြောပြပါဦးနဲ့ဟုတ်ကဲ့ပါကိုတဲ့ရေဘောစောဒက်စဘူကတတိယတဲ့ဒီကြောင်ဟိုမန်နေဂျာရဒီကမန်နေဂျာရ KTV လိုက်ပို့ပေးမယ်ကိုတဲ့哦不是这种药。哎是这种药。没有找的。没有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 အမေနဲ့ဆိုရင်နင်းနေတဲ့ဘက်နဲ့တော့လည်းအဲ့လိုမျိုးနင်းနေတဲ့ဘက်ညစ်သွားတယ်မင်းတို့၅မိနစ်ကိုနင်းနေတဲ့ဘက်နဲ့တုံးလို့ပဲပြီးရတယ်ပြီးရပါဘူးမဟုတ်လေနင်းတော့တော့ပြီးပါနင်းတော့မဟုတ်လေအားကြီးမပါဘူးလေကံကြီးရဲ့ကောင်းလာရဲ့ငတဲ့ရဲ့ဟိုပြောလို့ရတာစိတ်ခေါ်တာမဟုတ်မင်းတို့ပြေးနိုင်ရင်ပြေးဒါကိုဘက်ကလည်းစိတ်ဆိုးရမှာမျိုးမင်းနင်းတဲ့ဘက်နဲ့တုံးတဲ့ဘက်ဆိုသူတို့ဆော့လာနေတယ်နင်းတဲ့ဘက်တုံးတဲ့ဘက်လေနင်းနေတဲ့ဆိုရင်သူက၅မိနစ်ဆိုသူဆော့ရဲဘူးလေဒီနေ့ကံကြီးကိုလည်းပြောသွားတယ်နင်းနေတဲ့ဘက်ကဟိုဆော့တယ်ตนนึงไปทางเข้าเลยวันนี้เนี่ยจะไปตนนึงไปงาบินะครับตนนึงอ่ะงาบิอ่ะพอลงไฟไนท์นี่ไปแล้วเออไฟไนท์นี่ตัวยะเลยนี่ไงจะไปตนนึงไปไฟไนท์ไฟไนท์อ่ะสวดจ๋าแล้วว่ะงาบิเนี่ยตัวชากัจจีเนี่ยตุดาโหกระดาจีบาล่ะตัวรู้ไม่กระดาหรอกแกกัจจีเนี่ยตุดาแล้วไปเนี่ยตามมาเลยมินโนก็แล้วไปเนี่ยตามมาเลยอย่าไอ้พวกเนี่ยผิดบ่ไม่ชีอูเนาะไม่ล่ะแกไตเนี่ยแค่ขัดไปมั้ยเออไตเนี่ยตัวรู้จ้าพูดล่ะมีเนาะเตยอ่ะตุยพูดล่ะมีจ้าไปจ้าพูดอ่ะพี่พี่จ้องในမျိုးလေးတော့ควဲဖြစ်နိုင်ပါပဲရံဘုမှန်ဆိုရင်မျက်နှာမဖြစ်ပါဘူးကျွန်တော်တို့ရှိနေတဲ့တွက်ရံဘာငတဲ့จ้องတော့လဲကျွန်တော်ထိန်းလို့ရဒီဘက်မျိုးလေးจ้องလိုက်ကိုလည်းထိန်းလို့ရဘုမတချို့ຢာတွေကမလိုအပ်တဲ့အရာတွေကြောင့်အဲ့လိုတွေဖြစ်ကုန်တယ်ဒါတွေကလည်းပြီးသွားပါပြီပြီးရဲ့တယောက်နဲ့တယောက်နှုတ်ဆက်မောင်မောင်ကိုလည်း live ကိုပြီးတော့နောက်ကနောက်ကမှရင်ဘန်းပြရဟုတ်တယ်ဟုတ်တယ်ဘန်းရမှာမဘန်းလို့များလို့ဟုတ်တယ်ကိုမင်းချင်းမွေးတယ်မရရိုက်ပွဲတယ်ကြာကစားသမားတွေရိုက်ပွဲမတယ်ပါဘူးဒါကြလေခတ်မတဲ့ဖြစ်တတ်တာပါဒါပဲငါးပြည့်နေတပွဲငါးပြည့်6တပွဲအဲ့လိုတွေအောင်ရတူးတူးဆိုရင်တော့တူးတူးနှစ်ပွဲချလိုက်နေတပွဲ6လိုပဲဟယ်လိုနေတပွဲ6လိုပဲတူးတူးပဲလေနှစ်ပွဲတူးတူးသူတို့ကပဲသုံးတယ်ဘောဒီဘာမှမလုပ်သေးဘူးဘောဒီရဲ့ကိုမဲအရင်လိုလုပ်ပွဲကြီးဆိုပရိသတ်မျက်နှာပဲကြည့်ပြီးစော်ပြပါလိတ်နဲ့တည်ပြပါလေလိတ်နဲ့တည်ပြီးတော့တည်တော့တည်နေတာပဲเนาะဒါတော့လိတ်နဲ့ကအပြော်တော့ခတ်ပြောလိုက်ပါလေလိတ်နဲ့ခတ်တော့ခတ်တော့ဒါတော့ခတ်တော့ခတ်ဖို့စီစဉ်ရှိပါတယ်ဒါနဲ့လည်းမဟုတ်ဘူးအော်လေးနဲ့ပူဆောင်ဟုတ်ကဲ့ပါဘင်္ဂလာပါလေတော့တာဆုံးတာခံရရင်မကောင်းဘူးဒါတော့ညာဒါတော့အော်လေးနဲ့ပါဘူးဒီကဟာစစ်ကုန်နေတယ်အဲ့ကောင်၆ပြီမဖြစ်ပါဘူးဗျကျွန်တော်တို့တော့ပါလေ6ပြီဆိုပါတော့ငါးလေးနှစ်ပဲလားတောင်းလို့ပါတော့ငါးလေးနှစ်ပဲတော့ဟာဒီသုံးကောင်နဲ့တဲပါဆိုတော့တဲဖို့ရှိတယ်ဗျဒီသုံးကောင်နဲ့ရှားအောင်တဲပဲဟိုကအစ်တို့မလေးစားလို့မုံတော့ရောင်တုံးလေးတို့ဝင်းမှလည်းခက်သွားကြတယ်ဟုတ်လားမင်းတို့ကဒီသုံးကောင်ဝင်းမှလည်းခက်သွားကြတယ်ကကြည့်တူတာတော့လည်းနှစ်သုံးပေးကြည့်ပါသိရဲ့ငါးလေးနှစ်နဲ့ဘုတော်တင်ဆောင်ပေးရင်တော့စဉ်းစားပေးပါမယ်တော်စဉ်းစားပေးရင်တော့စဉ်းစားပေးမယ်လိမ့်နေကိုမင်းတို့တော်တော်ခက်စီနေတယ်ဘုမြတ်လေလိမ့်နေကဒီမှာနေတယ်မော်လီဟိုဟာကြီးအများကြီးတော့မဟုတ်ဘူးကပ်ဘူးလေရှိတော့ဟုတ်လားတော်လိုက်ခက်စီခြင်းသွားတယ်ဒီအောင်လို့အတော့အတိပါလေတော့ကျွန်တော်ချစ်တော်မှာ။အတိပါလေအတိရင်းတော့ချစ်တိတ်မရတော့ဘူး။ကျွန်တော်ယူဖြစ်တာအတိနဲ့အောင်လေးနဲ့ကိုယ်တိုင်အကောင်လောက်လေးလုပ်ပေးတယ်။အတိနဲ့အောင်လေးနဲ့ဒီနေရာနဲ့နှစ်သုံးကြတော့မလွယ်တော့ဘူးနော်ကကြီးတို့ကကြီးရဲ့ចောင်းသားရဲ့။နှစ်မပေးဘူးလားအဲ့ဒါ။မပေးရပါဘူးဗျာ။နှစ်သုံးလုံးဘယ်နှစ်နှစ်တပွဲဆိုရအောင်။နှစ်နှစ်တပွဲနှစ်နှစ်တပွဲမရမှာ။ငါတော့ချသေးတယ်နှစ်သုံးလုံးဘယ်နှစ်နှစ်တပွဲ။นี่ทําไม่ไปหรอกนะอืออัธิเบลานี่เนี่ยเปลี่ยนรสาวงกว่าคุณแม่ปูช้อล่ะเลยเบยอ่ะบูซ้อชื่อเนี่ยเหรอฮะเดบูซ้อป่ะมันตีอุทีเกมอ่ะโหอ่ะน้องไม่เนเน่6ปีจ้ะน้องนี่ขอแค่จ้ะป่ะ
ငါးပြည့်၆ခုမခတ်ကြရတော့မင်းတို့ကအကတ်ကြီးတော့လည်းငါးပြည့်၆ဆိုရင်စော့ပြီးမယ်လို့ပြောငတဲ့ကြောင်းကဖွင့်စော်ရဲလာတယ်မစော်ရဲပါဘူးခုံတို့ပိုင်ခုံတို့ပိုင်ကြောက်ပါရဲ့ဗျာဟုတ်ခုံတို့ပိုင်ရဲ့တကယ်ကြောက်တယ်ဟုတ်ဒါဆက်လို့ရတယ်ဒီကဲမှပွဲဆက်လို့စိန်ခေါ်တယ်လို့လည်းတစ်ဖက်ကစိတ်မစိုးကိုအခက်ဆက်ကြည့်တယ်တရားနည်းရစိတ်မစိုးစိတ်မစိုးရေးမျိုးလေးကချင်းပြင်ဆိုရမယ်ချင်းလူလူလားမဟုတ် तू ကချင်းချင်းလူမျိုးတွေမှာမြန်ပြင်ဆိုတယ်ဟုတ်လား तू ရေးတာဆရော်ရဲလေးပဲမှာဟုတ်တယ် तू ဟာချင်းလူမျိုးပါဟုတ်တယ်ပြင်ပါ तू ကโอเคဗျာအကြီးတို့ငါးပြင်နေတော့ငါးပြင်ချောက်တော့အဲ့ပွဲဆိုရင်တော့မစိုးတော့နော်တူတူဆိုရင်တူတူနှစ်ပွဲချတယ်ဟုတ်လားသူကအနိုင်ခိုက်တော့မှာအနိုင်ခိုက်မဟုတ်ဘူးဘောဂါမေကာဘောဇောရည်တရရပါတယ်ကော်မတီရဲ့အမှတ်ရှင်းမှတ်တယ်လေမတော်သူမုံကြီးပြရတော့ရှင်းမှတ်တယ်ဗျာဟုတ်ကဲ့ပါဗျာမှန်လေးပါပါတယ်ဗျာဇောဝေရည်မှန်လေးအောက်မှာဖွန်ကြောင်းနေတယ်သူမှန်လေးကခုလက်ရှိဝါရီဆဲလို့မပြီးသေးဘူးဗျာမှန်လေးရဲ့ဥမောင်းရဲ့ပဲမော်ရီရဲ့လက်ရှိအတွဲမိတော့နဲ့ဟုတ်တယ်သူတို့ညောက်ကညားလို့တော့ညားတယ်သူတို့အိတ်နေတာမှန်သူတို့24နာရီမီးရတဲ့နေရာထားတာကျွန်တော်နေလို့နေရတာကျွန်တော်စားလို့ဟိုတယ်မှာပဲလိုက်ပြေးပြီးသားကြီးခုနကတော့တော်ဒီတော်စင်သုဒ္ဓရေကိုဖွင့်ပြီးပါလေအဖွင့်ဆိုရင်၅မိနစ်ဆိုရင်ပြေးရတယ်အဖိုင်းလိုက်ဖွင့်စားပိတ်ဖွင့်ဟုတ်လား၅မိနစ်ပြေးပါလေဟိုတယ်ဘူဘူထွေเสียลีป่วยเลยเปียวเนี่ยออกก็ไปเสร็จเนี่ยล่ะเจ้านายเปียวไปเลยเสียลีอ่ะออกก็ไปเสร็จเนี่ยอะไรก็ได้เราแค่อยากปีอ่ะเว้ยเราแค่อยากปีอ่ะไอ้เจ้าเนี่ยก็ด้วยเนี่ยเว้ยหมดด้วยแล้วจริงๆซึมไปเลยตัวเล็กตัวเล็กแค่มาบ้านนี่เนี่ยโอ้เจ้าเนี่ยบ้านนี่แค่มาเนี่ยมากล้วยมากล้วยมาเจอเรา17นาทีแล้วอู้หมองเยญูลีเยเจ้านายเยเยแท้เยแม่นนี่เย9รอบสิบาเนี่ยဆက်ချင်တဲ့ကစားသမားတွေကျွန်တော်ကြောင်းလိုက်ဘုံကိုလည်းဆက်လို့ရတယ်မြေလေးဘုံကိုလည်းဆက်လို့ရကျွန်တော်ဘုံကိုလည်းဆက်လို့ရပါတယ်เนาะမြေလေးညှိဆော့ပြပါမယ်ဗျခုစီးလေးမှနှစ်ယောက်တွဲတဲ့မြေလေးကြောင်းလိုက်ကိုအမ်တွေ့တော့မတွေ့ရတယ်ကျွန်တော်နေတိုင်းမှာပါတော်တော်ရအဲ့တော့ကော်မတီမဖက်နဲ့မရေချောက်ဘာလို့မပြိုင်ကြီးမရေချောက်ကိုလိုက်မလာရေဟုတ်လားလိုက်ခဲ့ခေါ်တယ်ပြောလိုက်တာစီရင်ကြီးလိုက်ခဲ့ခေါ်တာတော့ရှင်းလေးရနာရှင်းနဲ့လေးလေးဖြစ်သွားပြီနော်လေးလေးစီးကင်းပါပါစီးကင်းပါပါပြရှင်းလေးရသူရှင်းလေးဆိုတဲ့အကောင့်မှာဝင်ကြည့်ပါအဲလေးလေးလင်ပါပါပါ9မိနစ်တပွဲ9မိနစ်6တပွဲတူတူမနေ့မှဆက်ပွဲလေးခတ်မှာဗျ39မှာလည်းခတ်မယ်ကိုယ်မမှာလည်းကိုယ်မ39မှာဘာပြောင်းအစော်ကြီးမသွားလဲဆိုတော့နေရမ်းဘူးလို့မဟုတ်ပြီးတော့မြို့တဲဝဲကိုဘယ်နှစ်နာရီလောက်ကစားမလဲ2ရက်နေကြာ3နာရီညနေလောက်ပေါ့အဲညနေလောက်ကစားမှာပါတို့တို့နေဘူးတန်းကိုမခံနိုင်လို့တဲ့မင်းသားကြီးចောင်းစရာမျိုးလေးចောင်းလိုက်ចောင်းစရာလေးမတက်ပြီးတက်ဖို့မရှိဘူးပြတ်ဟုတ်ကဲ့ကိုသိမ်းမေးမင်္ဂလာပါငါ့ကိုကိုမေးကြီးရဲ့ဘယ်ခေါ်ကငါ့ကိုနာမည်ဖြတ်သွားလဲအဲ့လောက်လည်းမမေးပါဘူးရှောပါရဲ့ဗျကိုမေးရဲ့ဘာပါဆိုဘာဖြစ်နေကျွန်တော်တို့ဒီနေ့ဆိုရင်ចောင်းစရာလို့ပွဲကြီးကျောင်းကျောင်းနေငယ်နှစ်ပွဲလုံးနေတယ်လို့ပြောတဲ့သူတွေကုံသွားကြတာပဲနောက်ဘက်မှာခေါချိုးတွေပေးကြတာလေနှစ်နှစ်ပွဲမှာကျောင်းကျောင်းနိုင်အာရွှေဘူးကုရှိဘူးတက်လာခဲ့ရမှာတိလာချက်ပြောက်ကိုတူဝမ်းပြန်ဆော့ပြီးမယ်လို့သူနဲ့ဆိုပြုတ်ဆိုပြုတ်အဲကိုပြုတ်လည်းကဘာဝါတုတ်ပြီးတော့မိန်းမလေးရောက်ယူထားတယ်ဘူစော့ခိုင်းနေချာပိုက်ပြတော့ဒီနေ့တော့လူလူပြောလို့တာရုပ်ပါဗျာလူစိတ်ကမမှန်ဘူးလေလူလူပြောတဲ့နေရှိတယ်နတ်သားလို့ပြောတဲ့နေရှိတယ်နှမျိုးပေါ့ကိုမင်းကြောင်းစရာလည်းမစောနဲ့သူကကြောင်းစရာနဲ့မတွဲဘဲနဲ့ဒီမှာမှန်လေးရှိတယ်ဟိုကရှိရကူလေရဲတဲ့ရှိတယ်သူတို့၄ယောက်ရှိတယ်ကကိုမင်းအားကြအားကြတယ်မလို့နဲ့ဒီကောင်လေးအခု၄၅ရက်နေမှဆိုကျွန်တော်အနည်းဆုံး350လောက်ကိုကိုမင်းနေထိုင်ရပါခဲ့လားဟုတ်တယ်အဲ့နေထိုင်နေကမင်းတို့မှပြောရအောင်ချင်းသမားတိုင်းပြောတယ်ပြီးရင်ခွေးဖြစ်နေတာကမမသိအချိုးလို့တို့ညောင်ရင်သွန်းတော့ဗျာအချိုးကထင်ရတာမျိုးလေးတို့ကြောင်းတဲ့တို့အခန်းခေါ်ထားရင်ဒါတို့နိုင်လို့ရှိရင်ကိုယ်ဘုံဘူးကြီးပြီးသွားရင်တို့
တိုင်ကစသင်းကြည့်ပြီးသားရေတော့နည်းနည်းပဲကျင်တော့တော်လာလေးလေးပဲကျင်တော့ငတဲ့ကြောင့်မှလည်းကျွန်တော်ဆက်ကြည့်တယ်ဗျာနည်းနည်းသူတို့မစော့ရဲပါဘူးလေဒါသူတို့ကလည်းဒါကိုမလည်းလည်းပြောဟုတ်လားစိတ်ဆိုးရမလို့ဖွဲ့ဆက်ကြည့်တယ်နည်းနည်းမစော့ရဲဘူးငါးပြီ6ရောင်းဆိုရင်နည်းနည်းတပွဲ3 3တပွဲစော့ပေးမယ်တဲ့အဖိုင်တိုင်းနဲ့ဒါသူတို့ကပြောတာကိုဟိုပါလို့တာဘာကြောင့်လဲဆိုတော့အရင်ကမှကြားလို့ဘာပြဿနာမှမဖြစ်ရမလို့စာလုံးလာလာခဲ့ဦးမယ်နဲ့ကြားနေကြားနေပြင်လာကြားနေဟိုပါလေတိုက်ကားကလကလေးကြားနေဒါအနှွဲရအောင်သူနဲ့တွားမနေနဲ့မင်းတို့ကနှွဲသွားလိမ့်မယ်ဟဲ့ရိုးလေးကြောင့်လိုက်ရအပင်းနေတယ်ငါ့ပြပါဗျာကျေးဇူးပါအပင်းရည်ကြာထိုးနာအောင်ဟိယဘာလို့ခေါ်မလာလဲတဲ့ငေါ်နာအောင်စိတ်ရရဲ့စိတ်ရလည်းကောင်းမလေးကြောက်နေဟုတ်လားကောင်းမလေးကြောက်နေတွေးနေတွေးနေတွေးရတော်ဝတိုက်ခန်းနေစီရေလိုင်းယုံဝေးကျွန်တော်တို့ကတိုက်ခန်းအကြောင်းကြောင့်နားမလည်ဘူးဗျကျွန်တော်တသက်တာငားနေရလူထင်ကြောက်တာဟိုဒီရေကြနဲ့ပါညာပြောတယ်ကိုမင်းနဲ့ဆရာလေးကိုလည်းဖိုက်တာကောင်းတရားအောင်တော့ပြေးပြပါလားအဲ့ဒါဟိုဟာထွင်တော့ခေါ်လိုက်ပဲပြေးကြနေတယ်ဒီလိုဖိုက်တာကောင်းအနေနဲ့ရှိနေဘာရောက်ချင်းမင်းလူလေးဖတ်ပါလေမောင်ရှိဘောဟိုလောက်ပါနဲ့ကိုပြိုလာဟုတ်ကဲ့ဘောပြိုနောက်ပြီးတော့လိုက်ကြမလိုက်ပဲနဲ့စစ်တော်ကိုပြိုမနေ့ကမျိုးလေးတို့ရှိမယ်အဲကွေးမကွေးမတဲခဲ့ဆက်ပွဲလေးပေါ့ပြီးရင်ကျွန်တော်တို့အဲကြောင်းဆရာပွဲကြောင်းဆရာနဲ့ပြန်တော့ပဲရှိရပွဲလေးမနေ့ကတော့ခဏနေကျွန်တော်တင်ပြပါမယ်ပွဲလေးပြီးဒီအပွဲရှိမယ်ပြီးရင်3နာရီလောက်ကြာရင်3နာရီမှရှိပါမယ်တို့အပွဲလေးအကုန်လုံးကျန်လုံးသွားတာမခေါ်ဘူးလေ။ကြာပူးချင်တာရတော့လိတ်ခံလိတ်ခံလူလေးကြောင်းနဲ့အာကြီးကြောင်းသားကြေးဝက်ပြင်ပူကောင်းမယ်။မင်းတို့အဲ့ဒီကျချရလားအာကြီးကြောင်းသားနဲ့မင်းတို့နေရာလဲ။တော့ကျွန်တော်ဆရာချရချတာပဲဗျ။မင်းဆရာကဒီကကြောင်းနဲ့လေကျွန်တော်ကျွန်တော်ကမင်းဆရာ။ကျွန်တော်အသရီ။ဟာတော့မဆော်ကြောက်တဲ့ကောင်ဆရာကြီးပြင်ထားသေး။ဟေးအသရီ။ဘယ်လိုမှမကြောက်ဘူးဗျ။ဆော်ကားလည်းမဟုတ်ဘူး။ကျွန်တော်ကောင်ကြာကြာပြီးသားပဲနိုင်အောင်ကစားခဲ့တဲ့မနိုင်စကိုင်းကစားနေမင်းတို့စောင့်နေမှန်းနဲ့ကြီးတဲ့ကိုကန်ချမှန်းနဲ့ဟုတ်ကဲ့ပါနောက်ထပ်မှအားထုတ်ပြီးမျိုးလေးပဲနောက်ပါတဗျာအမှုပဲနူရမတော်တော်နူရနော်ကျွန်တော်ကချင်းတိတ်မကစားတော့ဗျာဒီလိုပဲချင်းသမားလေးနဲ့ကပ်ပြီးတော့ပဲကျွန်တော်တို့တိုက်ပြီးတော့ဟိုချင်းသမားလေးကိုကပ်ထားရပါလို့ပြီးတော့လိုက်စားနေရတယ်ချင်းသမားလေးကမရှိရင်ကျွန်တော်တို့လည်းဘဝပြတ်ဘူးဘမျိုးလေးကြောင့်လည်းကဒီလိုမလာရင်ကျွန်တော်ကအတင်း5ရောက်မင်းတို့တကယ်ကို5သိန်းပေးမယ်ငါခမ်းမလာနေဘူးပြီးတော့ကျွန်တော်ကအဲ့လိုဆွဲခေါ်ထားရတယ်ကျောင်းလိုက်ကလည်းမလာရင်ဒီလိုတိုင်းကျွန်တော်ကနေမလုံးပေးလိုက်တာလေမင်းတို့တကယ်5သိန်းပေးမယ်ချင်းခက်ရရမခက်ရရကျောင်းလိုက်ကို5သိန်းမျိုးလေးကို4သိန်းရဲခက်ကို3သိန်းမှန်လေးကို2သိန်းဥမောင်1သိန်းအဲ့ကမတို့ဒီမှာလာနေရအောင်ဒီလိုနဲ့လှုပ်စားရအောင်မဟုတ်ကိုမင်းချင်းပါလို့မယ်ဩရီရောက်မင်းတို့ရီရောက်မယ်ဒါချင်းခက်ပြရမယ်ကိုမင်းတို့ပြန်ဒီနေ့ကြောင်းလိုက်ငားမလားဘယ်သွားအောင်မလဲ ECU တက်တယ် ECU ဒီအဲ့ကအဲ့ကမပါလားဆိုတာချင်းခက်တာရယ်ကြောင်းလေးနဲ့ကျုံးချင်းကတော့ရှုံးပေးမလားခင်ဝင်မှာပေးမလားကိုမင်းအဲ့ရှုံးမှာဘာလို့ပြောရှုံးမပေးလိုက်တော့ဟာဘူတီဗန်မှာလေဘာဖြစ်လဲကိုစီဘောဘူတီကဘာလို့ပြောလဲတောင်းလိုက်ရေးတတ်မတော့နှုတ်လေရေးတတ်မတိုင်ကိုတိုင်ပြောအောင်ကိုပြောကမဟုတ်ပါဘူးကနိုင်မယ်ဆိုပြီးတော့ဟုတ်ကဲ့ပါကျွန်တော်တို့နေရည်တည်ပွဲဗျအဲတည်ပွဲပြီးတာနဲ့ကွင်းကြီးချိတ်ချင်ကစားနေတယ်ဆိုရင်ကျောင်းလိုက်တို့မျိုးလေးတို့ချက်ချက်နဲ့သူတို့လည်းဟိုကလာသူတို့လည်းရံရောက်တော့ကွင်းပေါင်းလို့ရောက်ပြီးတော့လာကစားပြပါမယ်သူတို့လည်းအဲ့လိုမှလာအစင်ပြေလို့ပြီးတော့ဟိုမှာចောင်းသားတို့ငတဲ့တို့လည်းရှိတယ်ဗျသူတို့လည်းအစင်ပြေလို့ကွင်းနေပေါ့နော်ကစားချင်းနေကိုကွင်းမှာမန်လေးသားတွေရောက်တော့ဟိုတည်ပြီးတော့ဟိုမှာ၅000တော့တသိန်းကျောင်းလည်းသွားကစားပြမယ်အားရခဲ့နေဆိုရင်ဟုတ်လားအဲ့ဒါအကုန်လုံးပေါ့ငတဲ့ចောင်းသားတို့လည်းအကုန်လုံးကစားပြကြမှာပါသူတို့လည်းဒါတချို့ကဒီသူတို့အပြစ်ထွက်ခတ်တယ်ဆိုတာရှားတယ်ရောက်တော့ကြည့်ရှင်နေဆိုရင်ကျွန်တော်တို့ဖုံးဆက်လို့ရပါတယ်နော်အချိန်ပြီးအဲ့ကိုမင်းကျွန်တော်တို့ငတဲ့ကြောင်းလာလို့လည်းတည်ပေးပါဦးမျိုးလေးကြောင်းလိုက်လို့လည်းတည်ပေးပါဦးကျွန်တော်တို့ကွင်းလေးဟ
ဟိုသူတို့ခတ်တာတွေ့ရှင်နေဆိုရင်ကျွန်တော်တို့လောက်ပြပါမယ်ဒီကတော့သူတို့တည်ဝဲလာကစားတယ်ဒါမလို့ကွင်းတိုင်းကလူတွေကလည်းသူတို့ကစားတာကိုကြည့်ရှင်တော့လိုင်းပေါ်မှာကြည့်တာနဲ့အပြင်မှာကြည့်တာနဲ့မတူဘူးလေရဲထဲကဘာလုပ်နေတာစော်နဲ့ဖွင့်ချောင်းနေတာဗျဒီကောင်စော်တာအကြောင်းအဲဒါလို့ပေါ့โอเคเจ้าเนี่ยมาเนี่ยก็ได้หลูโจดีกว่าโอเคดีมั้ยเนี่ย4รอบเนี่ยนะโหอ่ะถั่วตัวตลอดช่อตัวนะเนี่ยนะรู้ไม่รู้ตัวตลอดช่อเจ้านางแต่မျိုးนี้เจ้าแม่ก็ยี่เห็นน่ะกูไม่ใส่อ่ะไม่เลยอ่ะเออซ้าไปอุปเป็นเลยเจ้าตาลูกเบิกอ่ะเฉยมือเว้ยคงรู้ป่ะเราดิเบิกก็เลยไม่ขยันโหไต่ตาลูกส่วนเนาะမျိုးนี้เนี่ยเจ้าแรกก็ลงว่าเต็มมาเลยด่าอําเภอเลียริပြောป่ะเราก็เบิกมาไล่ตามหมดမကယ်ရအကယ်ရအောက်ထိုးအောက်ထိုးဆိုရင်တော့ကျောင်းသားတွေကစားပစ်နေတယ်ဒီဘက်ကစားပစ်တာလေတန်နေရတော့နေရာကတော့ကန်နေတယ်ဟုတ်လားဒါမှမဟုတ်ငသဲတို့ကျောင်းသားတို့ဆိုရင်အဲကျောင်းလိုက်ကိုတင်ရောချရဟင်ချရငသဲတို့ကျောင်းလိုက်တို့ဆိုရင်လည်းချမှာတယ်ဒါမျိုးတွေစားပစ်ဟိုကကောင်းတယ်ဆိုရင်ဒါလည်းဒါငသဲတို့ကျောင်းသားတို့လည်းစိတ်မဆိုးကြနဲ့နော်ဒါကြောင့်လည်းဆိုတော့ပွဲလေးတွေကဒီလိုစက်ကြီးမှာပဲပြီလာဟုတ်အဲ့ဘယ်မြရလဲကွာငသေးတို့တောင်းလိုက်လို့ဓာတ်မလို့ရအောင်ဒီလိုမစော့ရုံသာသူတို့ဘက်ကနှစ်ယောက်တို့တွေပဲငသေးတို့တွေပဲမင်းတို့ဘက်ကမဟုတ်လေမင်းတို့ဘက်ကမင်းတို့ကြီးပဲတပွဲဆိုရအောင်မင်းတို့ကြီးပဲနှစ်ပွဲလုံးဆိုရအောင်ဘယ်လိုချောင်းလဲနေလားဒီလားဘယ်လိုချောင်းညိုလေးပါဝါနေရလဲပြီးကြည့်ပါကြည့်ပါကြပြီးကြည့်လည်းမဟုတ်တဲ့သွားပါလေငါကောင်နေပူလေအိုက်တယ်အေးမိုးကပဲနေတယ်ငါအကန်းကိုပြောကြရတယ်မိုက်ပါကြကိုမေအကုန်လေးလုံးတက်တယ်အကောင်20ကောင်ဟာခင်ဗျားလေလို့တကောင်ဝဲနေလက်ကောင်ဝဲနေမဟုတ်စိတ်မဆိုးဘူးတဲ့ဘုန်းကြီးအဲ့ဘုန်းကြီးကိုထိုးတာမဟုတ်ဘူးဗျဒါမျိုးလေးလို့လည်းသိတယ်မိလက်လိုင်းပေါ်မှာဘုန်းကြီးကိုထိုးတယ်ဆိုတော့အမှန်တခြားလူကိုထိုးလိုက်တယ်ဘုန်းကြီးကထိုးမိမှဆိုလို့ဝင်ကာလိုက်တာဟုတ်လားမျိုးလေးလို့ရှိရနော်အဲ့တော့ဒါမန္တာသရဲသားရဲ့ရန်ကုန်မြေမှာဟာဒီချင်းမင်းမျိုးလေးကဘယ်သူနဲ့မပြေးလိုက်ချင်းမင်းမခေါ်ပါနဲ့စက်ကန်ကြည့်လို့ပါဒါကမဟုတ်ပါဘူးတလောက်တယောက်တည်းနဲ့ဒီသူခုံထိုးဖွင့်ပြင်းရောအဲ့လေနေဦးမှာမလို့သူတို့ကကိုတယောက်တည်းရဲ့ဒီသူခုံထိုးအဖွင့်နဲ့မပြေးပါဘူးအောက်ထိုးဆိုရင်အဲ့မင်းတို့ရှူဖို့ရှူဖို့ထိုးဆိုရင်တော့ဆက်ပါလေကိုပြောရင်ပေးရပြောရသဘောတရားကုန်ပြီလို့ဒီဘက်နဲ့တည်းနဲ့ကုသိုလ်ရတဲ့သဘောတရားပဲပြီလို့ခေါ်တော့ပိုင်မဖြစ်ဘူးကြာအောက်ဆုံးဆိုရင်ဖြစ်တယ်ညိုလေးလက်မနဲ့အင်းကြီးထဲလို့ရင်ဦးလေညိုလေးဒီဒီအင်းလက်မထုတ်ပြီးပြေးလိုက်တော့ဝင်ရတော့စင်ကြောင်းတိုင်းကိစ္စပွဲကြည့်ချင်တယ်ကုန်မယ်တဲ့ချုပ်ပိတ်တယ်ဘာမှမဖြစ်ဘူးသူရိုးရိုးတောင်းလိုက်ဦးပင်တော့ရယ်တောင်းလိုက်ကြိုက်လားကြိုက်ဘူးဟမ်တော့ဒီရိုးရိုးမင်းဦးပင်လေဆက်ဘူးဆက်နေအောင်ဒါတိုင်းกว่าဟာမင်းအဲ့ဘွေးမမကြရင်လည်းကွာမင်းအဲ့တော့တော့တရားတခြားမှာမဟုတ်ဘူးကျွန်တော်ငောင်းကြမ်းဟမ်အဲ့မျိုးလေးပြီးမှချမှာအဲ့ဒါဟမ်ရိုးရိုးကြတော့ဦးပင်ဘယ်မင်းကဘယ်နဲ့ပဲထိုင်ရဲရိုးပင်နေချောင်းလေအော်လည်းနှစ်ပွဲလေရိုးပင်နှစ်ပွဲဟုတ်ကဲ့ဟုတ်ကဲ့နှစ်ပွဲခိုင်ရတယ်ခိုင်မှလည်းခိုင်ဟင်ခိုင်မှလည်းခိုင်တယ်ဟာဒီမဲ့တော့အများကြီးလည်းမဟုတ်လေဘာမရလဲလက်သိန်းသုံးသိန်းတော့စော့ပေါ့အသိန်းသုံးသိန်းကြာမဆိုင်ဘူးမဟုတ်လေငါပြောငါလေးကတော့နှစ်ပွဲစမ်းလိုက်ပေါ့ဟုတ်လားတော့နိုင်ငါပြောရတယ်နှစ်ပွဲတစ်ပွဲစီစီရထားတယ်မျိုးလေးကျောင်းနဲ့ကိုတဲ့ကျောင်းသားငါးပြည့်နေဆိုကြိုက်ကြီးပြောတဲ့မျိုးလေးကျောင်းနဲ့ဘက်ကရှိတယ်မျိုးလေးဆောင်းမှာလေကုမင်းကိုဟောကုမင်းကိုလည်းတည်းနေတယ်ဟဲ့ကျောင်းနဲ့ကကြီးကငါတို့မျိုးကိုကြံစားမလို့ပြောလိုက်ပြည့်ပြန်ဟေးရှောင်းပါလေငါဖြစ်နေမရှိသေးဘူးအဲ့ကွယ်ဒီ55လေးတော့ချပြီငါတို့ရှင်ငါချတယ်
တိုင်းငါးပြီးစုံနေပြီတဲ့ငါလာခဲ့ရမလားခါရကလပ်သွားတယ်နေမှာလာခဲ့တယ်။တန်ခဲ့ပါဗျာ။ထိုက်တယ်။နဲ့ထိုက်တယ်။ထိုက်တယ်ပြီလို့။တော့ဟာလေးမကြီးတော့ဘုံလုံးကလပ်ကနေဆိုလိုက်ခါရ။ဟောဒီကူလေးနဲ့ဆိုတော့ပြန်ဆောင်းတယ်။ဟုတ်ကဲ့ကျွန်တော်ရှိငါပြီလေကံဘလူးဖိုးတဲ့ကြောင်းလိုက်မျိုးလေးတဲ့ငါပြီလေးတဲ့ခုံလုံးပိတ်တိုက်ရသူတို့ကစော့ပါမလားနင်းနေတယ်ဘာအကံဘလူးနဲ့စကားပြောလို့ရတယ်ဟာအခုကြပြောတာနော်30ခုမှတည်ရင်ကျွန်တော်တို့3နာရီခွဲနောက်ပိုင်းမှာဝယ်ဖြစ်မှာပါဒါကျွန်တော်ဟာသူတို့ထိန်းချုပ်တာမဟုတ်ဘာကြောင့်လဲဆိုတော့အပူတော်တော်ပူလို့မဟုတ်တော့ခုမှတည်လို့ရတယ်ဘယ်ဘွေးပြတည်လို့ရတယ်အဲကျန်တဲ့ဒီကွေးမလိုပါလို့ကွေးမတည်မယ်ဆိုရင်ရတယ်ပဲချိန်တဲ့တဲ့ကွေးမဝင်ကွေးမဝင်ကြတော့ညနေ၄နာရီတော့ကြတာလို့မတော်တော့နေရတစ်ဖက်ထိုးသွားအင်းကြီးရဲ့၄နာရီမလိုမရှင်းကိုတနေကုန်ပြီသူကရိတ်39ကြတော့3ခွဲလောက်တည်မှာကျန်တဲ့ချိန်ကြတော့ကစားလို့မရဘူးတော်တော်ပူလို့ပူပူလာရက်ဆက်တယ်အခြေကောင်းလားအခြေကောင်းလို့ကွေးမတည်ချော့တော်တော်ခါရတာကွာလားတဲ့ငါပြောချက်ဆိုကွေးဆက်ရလွယ်မယ်ထင်နေတော့တဲ့အဲမျိုးလေးကိုမြေးကြအောင်မင်းပြောလိုက်သာဘိနေနဲ့ငါတို့ကြောက်ပွဲဆိုင်ရတော်တော်ခက်လို့လားအဲ့မပါဘူးငါဘိနေကိုဘိုးသဘောကျတယ်ခက်ရတယ်ဒီမနုကစားနေကြမို့နော်မြေကြီးခွေးတော့ခွင်းချင်ဟုတ်ကဲ့ဗျာမြေကြီးခွင်းခွင်းချင်ဆိုရဲ့ပဲဟိုကြိုက်တုံးခေကြောင်းမကြိုက်တုံးဆိုမိုက်မယ်ကိုရီးယားတော့ကြောင်းလိုက်ပဲကြိုက်တုံးကြိုက်တုံးဆိုရင်ဒီစရဲဘုရားမကစားရပါဘူးဗျာဘာကြိုက်ရအောင်လို့ဆိုရဲဟိုကခုံဘူးပါပါလေကြိုက်တော့ကြိုက်တော့လေခေချောင်းမမနိုင်ဘူးဒါကျွန်တော်ပြုတ်မနေလင်းပြောတာမနိုင်ဘူးမဟုတ်မကစားရဲခုံလို့ပါတယ်ပြဲဟုတ်လားကြိုက်ရလို့ဆိုရင်ဥမာအောင်လို့ဆိုရင်တော့တမျိုးခုံလို့ပါတဲ့အတွက်ဆယ်တဲ့ဘုရားလုံးဝမနိုင်ဘူးဒါဒီလက်ရှိတရားကိုဆယ်တဲ့ဘုရားချစ်တဲ့ပရိသတ်တွေလည်းလက်သင်ခံရမယ်ခေချောင်းသားကိုချစ်တဲ့ပရိသတ်တွေလည်းလက်သင်ခံရမယ်အောက်ထိုးအောင်လို့ဆိုရင်တော့ဒါပြောလို့မရဘူးဒါတော့ဟုတ်လားအသေးစိတ်ဒီကြိုက်ရလို့ဆိုရင်တော့ကျောင်းသားကိုလည်းနိုင်မှုမရှိဘူးဗျ။ဘယ်သူမှနိုင်မှုမရှိဘူး။အားဖြင့်လေ။ကျန်တာတော့တော့ငသေးကြီးပါနေလို့လေ။ငသေးထုတ်လိုက်ရင်တော့ဒီမျိုးပေါ့။ဆုံးသွားပါမယ်။ငသေးကုန်တော့တော်တော်သွားတယ်။နင်ရ။အဆရာကြီးကမန္တလေးဝမ်းဝမ်းမိုင်ဝမ်းတည်ပြီးပါတယ်။ကဲ။ကျောင်းနိုင်မင်းချမလားဆရာလေးကို။ကျွန်တော်ကလေးကိုမဟုတ်ကဟောက်ကနေရာလေးလိုက်မပို့ရအောင်တော့။ကျောင်းနိုင်မင်းဘောကြီးပြောနေတယ်ကျောင်းနိုင်ကျွန်တော်ကလေးလေးကိုချင်းလို့မပို့ပါနဲ့ညာဘက်လေးဟုတ်တယ်ဗျာခါးပြီးထိုးမှာဟုတ်တယ်ဆိုပြီးခါးပြီးရတော့အဲဖေရရင်ဖေရရင်ကျက်ကျန်ရံုံတက်လာရင်ကျက်ကျန်ပြန်ညာပြီနောက်ပြီးထိုးပဲလေဒီဘွဲရခါးပြီးထိုးစိတ်မရှိကိုတက်ပိုက်ကြီးကြောင်းလိုက်ရအခုတောင်ဓာတ်ကြီးတောင်းဆိုနေရနော်ကိုတက်ပိုက်ကြီးပဲဖုံးစက်လိုက်ဟုတ်သူရံဝါဆိုဖုံးစက်နေဘုကမလေးနဲ့လွတ်လပ်တော့ဦးနဲ့မဖုန်းနှလုံးနဲ့မလုံးခဲ့ဘူးလေကြောင်းနဲ့ကြောင်းကြက်ဒီကလားကြောင်းစော၅ပြည့်နဲ့တကယ်ဆိုရင်ပြီးရဲ့ဗျာနော်ပြေးလို့ရတယ်၅ပြည့်ပါလားကြောင်းကြက်ရဲ့ကြောင်းစော်ရဲ့ချိန်ရဒီနေ့သုံးလို့စော်လို့ရရပါရဲ့ဒါပေမဲ့ဆရာလေးနဲ့စော်ပါဆရာလေးနဲ့မလို့ရောက်ကတ်ဖြူပေါ်သားလေးကျိုးပဲရရကိုကျိုးကအင်းအကြိုက်ဆိုလို့ငောအာထွေနဲ့တည်းတည်းကံမလို့တော့မစကားရဲအာထွေဆိုနန်းတော့မကြိုက်ရဘူးသွားပြီဘူးပြောဟုတ်လားမတန်ပါဘူးဗျာတန်ပါလေမျိုးတည်းတည်းကတန်နေနေရကြည့်ပါအင်းနိုင်ပဲ open မှာတန်ဟာကိုမေမန်းကားလေတိဆရာလေးကတည်းတည်းနန်းနိုင်မှာတော့မတည်နေတော့အင်းမမြင်တော့ဘူးနင်းနေပိုက်တော့ပြီဘယ်တော့လဲဆိုတော့မင်းတို့မချရဲဘူးလားပါပါဘာလို့ရှိနေလဲဟာဘာလို့မဟုတ်တော့ဘူးဘာလို့ရှိတော့ဘူးလဲဘာလို့ရှိတော့ဘူးလဲဟာလားပတန်းကျုံအမရှိရနော်ချောက်ပြီကျောင်းလိုက်ကြနိုင်တယ်နော်အမရှိကိုချမိမယ်နော်ကျောင်းကြီးကျောင်းကြီးချမိနော်အမရှိပတန်းကျုံဆောင်းကြမို့ဆောင်းကြမို့ဒီကတော့တော့ဘာလဲဒီလိုဆောင်းကြတော့ဘာရှိကိုအားလားဘာလို့မတော်တော့ဘူးဒီကတော့ကြိုးလာကြအောင်လို့ယူနေတာရှိမှာ။ဒီတချို့တချို့ဆယ်လို့ရတာပဲ။ဘုရားကအဲ့လိုမှမဟုတ်ဘူး။မရှိလို့ပြောလိုက်။ဘယ်နဲ့လဲ။ဟိုအဲ့ကွယ်လေးချမှာကျွန်တော်ကြားခိုင်းမှာ။အများကြီးမဟုတ်ဘူး။ဒီကိုတက်နေတာ။အများကြီးလို့လည်းအဆင်မပြေဘူး။ဒီနေ့တော့အမားဆုံးလို့ပြ
Pedang tajuk. Pedang pun apa masih lo? Pedang pun apa jenis sekarang? Pedang tajuk. Cao bini mana pak? Kui mama cao bini. Cina. Nyai lemu. Di adil lemu. Cao bini cao bini. Nampak wah. Yudu, hola. Nampak yudu yudu. Yudu lembu pak. Tahu pak? Tahu. Apa yudu? Kau cao bini. Cao bini. Eh? Cao bini mana? ไอ้แม่นี่แหละชุบชุบนี่แหละผมไม่รู้จริงๆอ่ะครับไม่ได้เลยแหละตามไปพูดอ่ะตรงนั้นครับแกตามไปพูดโอ้แกนี่แหละครับแต่เนี่ยตะโจเนี่ยโหงาพี่เนี่ยซาไปพูดเนี่ยซ่อไปบาเม้เด้ปากาออกกันหรอล่ะมันนี่บ่เนาะเสียไอ้เลี้ยวเลยตู้ไม่อยากติ๊ดๆเตียบีบาเสียเลี้ยวบดุอ่ะติ๊ดๆขัดมาเลยลูกไม่รู้ว่าเลยเพลนี่ยานี่ เด็ดเด็ดเตลุไม่เอาเตลุอยากทายไงไปเตลุอยากเอาล่ะโอเคครับจริงๆว่าชอบเบลล์เลยทุกการเตลุไม่ทุกการกำลุตัวเองมาเป็นเนี่ยมายังเลยทุกการกำลุว่าทุกการเลยเนี่ยต้องไปอย่างเนี่ยต้องไปเลยบาราบาราเลยใช่ใช่ใช่บาราเลยไม่ใช่ใช่ สรุปมีอะไรบ่อีบ้างยันสักใครนี่แหละได้เรียกไปนี่เอาไปเลยลาไปก็ยี่สิบสอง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 ยี่สิบส
လာပါပြီအဲ့ရေသမားလေးကြည့်လာရမလားဒီပြမန္တလေးဘယ်မှာမှဒီမှာမန္တလေးလာပြီသမားလေးရမန္တလေးမင်းကိုမေးနေတယ်မန္တလေးလာမစော်မေးနေတယ်မန္တလေးဘယ်သွားနေရလဲတဲ့တင်းစားလေပါတင်းစားလေပါတင်းစားလေပါဗျာတင်းစားနေတာပါဗျာပြောပြောပါပါပဲပြောပါပါမော်တော်ကစီးနေတာမှန်လေးလို့ဒီမမေဘူးလို့ပြောလို့ကျွန်တော်လည်းနာမည်လို့ရင်တာနဲ့လေချင်းသမားတွေဒီကောင်လေးနာမည်ချနေနေတာလေမှန်လေးကိုတသိမ်းပေးထားတယ်ဒီမန်လေးဒီမန်လေးပြတော့ကတာမင်းတသိမ်းပြီမကြောင်းလိုက်ဆို50မျိုးလေးကို40ဥမောင်အမှန်လေးကို2သိမ်းဥမောင်ကို3သိမ်းကြောင်းလိုက်ကို50မျိုးလေးကို40ရဲတဲ့ကို3သိမ်းကျွန်တော်တရတရကုန်ကြမှာဘယ်လောက်ရှိလဲစဉ်းစားကြည့်ပေါ့ဒီဥမောင်မပါဘူးလားအဲဒီဥမောင်မပါဥမောင်ပါလို့တက်လို့လေဒီဥမောင်ကလောက်တက်ပါလေဟာရှောင်းတန်းနေဥမောင်20လောက်တာတော့ဥမောက်ခွဲတွေအများကြီးပဲ39မှာဥမောက်နန်းတွေတပုံကြီးပဲ39မှာဥမောက်လို့လည်းခါရမယ်လို့တပုံကြီးပဲဒါပေမဲ့ညနေပိုင်းမှာသွားခတ်ပါဟိုဟာဥမောက်ကလေတာဘူးလို့ကျန်တာတော့မဟုတ်ကျန်တာမရှိဘူးနေတော်ဘူးလို့39ပါတယ်နေဘူးလားကြီးကတောက်ကြရတယ်တိလားဟုတ်ကဲ့ဟိုတချို့လူတွေဒီမျိုးနဲ့မဲ့39ကိုကိုမဲမမဟုတ်ဘူးတို့ရဲ့အခုပွဲဆက်တာနဲ့ဘယ်ဘွင့်မှပြောရင်ကျွန်တော်တို့ကသွားပြရမှာဘာကျွန်တော်ဒီဥတီလာတာဆိုတော့ဘုန်းနေဆောင်ဟာကိုမင်းကလူကစောက်ယူတယ်တင်လိုက်တဲ့စာသားလေးကပညာသားပါလေ။ဩစောက်ယူဆိုမှလည်းစာလေးကဘယ်လိုလုပ်ပညာသားပါမလဲဗျာ။ဟိုမျိုးလေးတို့ဘယ်ဟုတ်တယ်မလဲ။ဟမ်။ဟဲ့ကိုကြီးကကိုကြီးကဘောကတန်းတန်းတော့ပါသေးတယ်။စောက်မှာပါ39မှာလည်းအပြောချင်းမလည်းကကျွန်တော်တို့3နိုင်တော့ဘိုင်းရှိမှာ။ခွေးမခွေးမကြတော့ကျွန်တော်တို့ဒီမနေ့ဟိုကငါတို့သွားပါလိုက်မယ်နော်9နိုင်9နိုင်9နိုင်ရသရှိဘူး9နိုင်ရဟိုမှာပြောပါဦးဟဲ့ဟုတ်ကဲ့ကိုကိုဟာကိုမကြာကိုမကြာရင်တော့9နိုင်ရသရှိဗျာ9နိုင်ဟိုလေလိုက်ကြ9နိုင်ရတယ်ကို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 တော့ကိုကိုရောက်ပါမယ်ရောက်ပါမယ်ကိုကျိုးခင်ဗျားမလိုက်ပါဘူးခင်ဗျားကိုတင်တော့လုံးပြီလုံးပြီကိုကြီးကျိုးခေါ်ရတော့မဖြစ်ဘူးဗျာငသေးတို့ဘက်ကခုံလို့ပြောင်းနေလို့ဘာလို့ကြီးဟာအဲ့ကောင်ဘမ်းမှာအလုံးမပြိုင်မင်းဒီကမှန်ရဲ့မှန်ကြီးဘမ်းမှာဘယ်ကြောင်ရိုင်းကြီးရိုင်းကြီးရိုင်းကြီးမနေ့ကမင်းမသွားတာနော်ဗျာကြီးနေပြန်နေ့ကမင်းမသွားတာပုံသွားတာအေးမောင်မလိုက်ကွာကူမောင်ဘာလို့ဖြေမောင်လို့ခေါ်ရဲ့ဟမ်တမီးရှိလို့ဟောတည်ဦးလား
အခုကျွန်တော်လည်းတားရှိတယ်လေအဲ့ကြောင့်တို့ဟိုဖေးမင်းလို့မခေါ်ရတယ်ဟုတ်လားဖေးမင်းလို့မခေါ်ကျွန်တော်မှတားတယောက်ရှိတယ်စက်ဖို့ရှိတယ်ခေါ်ရတာမှတမိရှိတဲ့လူတွေကဖေးမင်းဆိုပြီးတော့တမိရှိတဲ့လူတွေကခေါ်လို့မရဘူးလေဘလို့ခေါ်ရမှာလဲဟာအဲ့ဖေးမရဘူးဆယ်တဲ့ဘဝငါးမိနစ်မောရင်မခက်ရဲဘူးတဲ့ဒါသူတို့ဘောမှာမဟုတ်ကြီးတယ်လေစက်ပွဲဆိုတော့ကိုယ်ကြိုက်မှခက်တာငါးမိနစ်တည်းချောပေးလေငါးမိနစ်တော့ပေ30လောက်ခက်ရဲပေ30လောက်ခက်ရဲတယ်ကဲပေ30တယ်ပေးသုံးတယ်ပဲလေခက်တာအဲ့ဒီမှာဒီကောင်လေးပမေးလားကဲပေးသုံးတယ်ခက်ချင်တယ်လေအားကြီးခက်မယ်ပေးသုံးတယ်ခက်ပါကဲပေးသုံးတယ်ပိုက်မြင်ကြိုက်ရအောင်မြင်ဆိုပေးသုံးတယ်ခက်မယ်လို့ရှိရင်ချိန်လိုက်ပါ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 
ဟုတ်ကဲ့ပါဦးငယ်ကြီးဒီရဲ့အဲဟုတ်ပါဟဲ့အောင်းဆောင်အဲ့ဒါကျန်လိုက်တော့အပြည့်ရဲ့ဟုတ်ကဲ့ပါလူကြီးကြီးရဲ့သူတို့ပဲနဲ့မဟုတ်ဘူးအမြင်ဆုံးရှိနေတယ်ဆိုရင်ဥမောင်ကိုထည့်ပြီးတော့ဥမောင်နဲ့နောက်တစ်ယောက်နဲ့အဲ့လိုတူတူလေးလေးဆက်ပြီးတော့ခတ်လဲခတ်လို့ရပါတယ်နော်ဘာကြောင့်လဲဆိုတော့အဲသူတို့လဲလာတော့ခတ်ချင်ရမှာပဲမန်နေသားတွေလာတော့လေဘာကြောင့်လဲဆိုတော့ဒါပထမဦးဆုံးကြီးသားထွက်ခတ်တဲ့ဒါပထမဦးဆုံးပြေကြုံနေကြံကုန်မဟုတ်နော်ဂျန်နေနေရတာတော့မဟုတ်ဘူးမြင်ဘူးတော့တယ်ကွဘာလို့ဖျားလဲဘာလို့ဖျားလဲဘယ်မှာလဲမနက်ကလာမှာပါအဲ့ဖျားလဲဘယ်သုံးလဲဖြစ်ပြီးတဲ့ဖို့သူကအဲအတေတော့မှကွဲတယ်ပြပါဆိုတင်တော့ပေါ်ကြီးတို့ကတော့ဘုံမဆက်လာလို့ဗျတဲလို့ရင်တဲလို့ရပါတယ်တေတော့မှလည်းဟိုဟာမင်းနေခိုင်မင်းညာမင်းလာလာရောမင်းကြတာမင်းလာတယ်ရောဒီတိုင်ကသူတို့ကောင်းနေနေရောအီးနေတယ်ဟုတ်လားနော်သူတို့ကောင်းနေရောက်လာမဟုတ်ဘူးသူတို့ကောင်းရေရောက်နေတော့တော့မင်းလာကိုဒီတိုင်နေတယ်ဟုတ်ဟုတ်ဒီချိုးရောက်မှာဒီချိုးရောက်သုံးပါဟောတအားဆိုရဲ့မှာဆက်ပြဟောက4000နဲ့ဆက်ပြစီရဒီကအကောင်တော့မတိုက်ကြနဲ့မင်းတို့မန်လေးရတာအားလုံးမြောက်မလားအားလုံးရေချိုးမယ်ဟုတ်တယ်တိုက်တယ်ဟာလေကိုယ်ဆိုလို့မဟုတ်ဘူးဘာကြီးလာလို့တော့ဘာကြီးသားတဲ့ရေဖမ်းမိခဲ့တော့တိုက်တယ်ဂျန်ကြီးလိုက်မတော်တာလည်းမလိုက်ရှိမှာမဟုတ်လေစိတ်ခတ်ကုမေဒီမှာအပြင်းအောင်လုပ်ပါတော့ကုမေကုမေဟာဟာလို့ထိပါရစေဆိုပြချက်လေးဘောတောင်းလို့ရှိတယ်ဘယ်နေပါတက်တက်ဘောတောင်းတယ်ဟုတ်တယ်ကီတီတောင်းတယ်လေဟာတဲ့ဒီလိုသွားမယ်တဲ့ကီတီဘီကိုဘယ်တော့တောင်းကြိုက်ရလဲမျိုးလေးတော့သွားပြီညာသွားပြီကျွန်တော်ပရိစ္ဆေရအောင်ပါကျော်လို့မင်းကလို့ရေချိုးကြလို့ရေချိုးကြမင်းကခြေတော့သေးစိန်လာတယ်အင်းမင်းကခြေတော့ဦးနေတယ်ပဲကျေးဇူးပါဗျာလူလေးကြောက်နေပါကြီးကမင်းတို့၅မိနစ်ဒီမှဆိုဖြစ်နိုင်မလားဖြစ်ပါလေဗျဖြစ်ပါလေရန်ကုန်မှာလည်းဖြစ်ပါလေဘာကြီးနဲ့ကံမလူကိုအဲနှစ်နဲ့၅မိနစ်ပြန်ဆော့ပေးပါမယ်တဲ့ကံမလူတို့ဘက်ကလည်းမစိုးအိုက်ွယ်
Okay, di mana semua hari ada pelan ini dia, dah kerana mereka senggol ramu. Tuan yang jomblo yang, jomblo macam mana ni alam dia, macam mana? Tuan yang jomblo yang tu dah, tuan yang bila mereka, dekat mereka zaman tu, no, dah senggol ramu, no, kami ni tu, ayat tuan yang guma mereka, terus cai dia guma mereka, zaman tu ye. Bi itu ni pun saya lalu jalan ni, ada. Kamu cuci cuci orang ni ada ke? Orang ni cuci orang ni ada. Cuci ni ada lima ribu ya. Cepat bukti lima ribu. Lima ribu. Hmm? Cepat bukti. Oh cepat bukti ni. Cuci ni ya. Cuci cuci orang ni ada tu ya. Orang ni. Asli semua milyan itu ni ni orang. Oh ini sudah weh. Ini jenis tu. Okey mas, semua milyan macam tu apa? Abi apa? Orang ni cina mana? Abi ni cina tu. Mana bang kui bang kui macam ni, macam kacau ni tu dia lah, kalau jawab ni, tu training senja mama, no. Wei dah mampir ni. Halo, bye bye, bye bye, bye bye. Wei dah mampir ni, jangan lu abis jawab. Okay, bah, sorry, siapa yang lupa? Yang orang sorry, macam siapa? Jom ni kalau, kena ni jom ni pun tiap bilai bah, umah, biar. Kau malih di jangan, kau malih ni, tu yang kalau pun. Hmm. Mungkin mungkin ni dah kalau dah, ni kita. Ni kan lori.